ဗုဒ္ဓဘာသာဝင်မဟုတ်တဲ့နိုင်ငံခြားသားတွေကမိကွန်းထုတ်လို့ရှိကြတယ်တဲ့ဂေါတမဗုဒ္ဓကသူကိုယ်သူငါဖရာလို့ပြောတာလာသို့မဟုတ်သူကိုယ်သူဖရာလို့ကြေညာတာလာသို့မဟုတ်တစုံတစ်ယောက်ကဖရာဖြစ်ပြီလို့ထုတ်ပြန်ကြေညာပေးတာလားအဲ့တော့ဘုရားဆိုတဲ့စံကိုကျွတ်တင်သတ်မှတ်ထားတာရှိသလားဘယ်စံနေရဘုရားလို့ခေါ်ရတာလဲလို့ဆိုတဲ့မိကုံးကိုမေးလို့ရှိကြတယ်တိကျင်လို့မေးတာလဲပါနိုင်တယ်ပေါ့ဟောလူတိုင်းလူတိုင်းဟာမိမိတို့ယုံကြည်ကိုးကွယ်ရာဘာသာတရားဆိုတာရှိတာအဲ့တော့သူတို့ဒီလိုမေးတဲ့အခါမှာမဖြေနိုင်ကြဘူးပေါ့လေမဖြေနိုင်ကြအဲ့တော့မြတ်စွာဘုရားကိုယ်တိုင်ကသူကိုယ်သူဖျားလို့ထုတ်ဖို့ကြေညာတာလားသို့မဟုတ်တစုံတယောက်ကကိုတော်ဖျားဖြစ်ပြီလို့လာပြီးတော့ပြောလို့ဖျားဖြစ်သွားတာလားလို့ဆိုတဲ့အခါကြတော့နော်မေးမယ်ဆိုလို့ရှိရင်မြတ်စွာဘုရားကိုယ်တိုင်ကသူဖျားဖြစ်သွားပြီဆိုတာကိုထုတ်ဖို့ကြေညာတာဖြစ်တယ်ထုတ်ဖို့ကြေညာတာမြတ်စွာဘုရားကိုတစုံတစ်ယောက်ကနေအရှင်ဖျားဖျားဖြစ်သွားပါပြီလို့လာပြောလို့ဖျားဆိုတဲ့အဓိပ္ပာယ်ကိုယူတာမဟုတ်ဘူးဒါကတခုဖျားဆိုတဲ့ပုဂ္ဂိုလ်ရဲ့အရေးချင်းတွေဟာကြိုတင်သတ်မှတ်ထားတာတွေရှိသလားဆိုတော့ပညာရည်နဲ့ပတ်သက်လာတဲ့အခါမှာအမချက်တည်းရှိတယ်လို့ဒီလိုပြောရမှာဘုရားဆိုတဲ့ပုဂ္ဂိုလ်ဟာရုပ်လက္ခဏာကြည့်မယ်ဆိုလို့ရှိရင်32ပါးသောယောက်ျားမြတ်လက္ခဏာတွေနဲ့ပြည့်စုံရမယ်ဒါတစ်ခုတရားဓမ္မကိုမြည်သူထံကမှနိခန္ဓာမဟုတ်ဘဲနဲ့ကိုယ်ပညာဖြင့်သိတဲ့ပုဂ္ဂိုလ်လည်းဖြစ်ရမယ်အဲ့ဒါလို့သိတယ်ဆိုတဲ့နေရာမှာဓမ္မစကြာတရားထဲမှာကြည့်လေဧဝံတိပရိဝတ္တံ ద్వ ရတာကာရံ ယထာဘူတံ ညာဏထတနံ သုဝိတုတ်တံ ဟောတိ ယသဗျာကဒီသစ္စာ၄ပါးနဲ့ပတ်သက်သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့သစ္စာ၄ပါးနဲ့ပတ်သက်ပြီးတိပရိဝတ္တလို့ဆိုတယ်သစ္စာတပါးတပါးမှာကိစ္စညာကတညာသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်လို့အတိဉာဏ်၃မျိုးရှိတယ်သစ္စာဉာဏ်ဆိုတာအမှန်တရားဟာဒါပဲဒီတယ်မပေါ်ဘူးဒါဟိုတိတိကျကျပြောနိုင်တယ်ပေါ့တိတိကျကျပြောနိုင်အမှန်၄ပါးအရိယပုဂ္ဂိုလ်ဖြစ်ကိုဖြစ်အောင်ဆွမ်းဆောင်ပေးနိုင်တဲ့သို့မဟုတ်အရိယပုဂ္ဂိုလ်တွေသိရတဲ့အမှန်တရား၄ချက်အရိယသစ္စာ၄မျိုးဆိုတာဒီတယ်လည်းမပူဘူးဒီတယ်လည်းမလျော့ဘူးဒုက္ခသစ္စာဆိုတာလည်းဒါအကုန်ပဲကျန်တာမရှိဘူးသမုဒိယဆိုတာလည်းဒါအကုန်ပဲနိရောဓမဂ္ဂဆိုတာလည်းဒါအကုန်ပဲအတိုင်းတာအကန့်အသတ်နဲ့ကွာအကျဉ်းချံမရှိသိတာအမှန်တရားကိုအမှန်တရားလို့သိတာသစ္စာဉာဏ်လို့ခေါ်တာအဲ့လိုသိတာဒီသစ္စာကိုပိုင်းခြားသိတာဖြစ်သောကြောင့်သစ္စာညာဒါဖြင့်ဒီသစ္စာဆိုတာဘာလို့เสียလဲလို့မေးလို့ရှိဒုက္ခသစ္စာဆိုတာပိုင်းခြားပြီးတော့သိအောင်လုပ်ဖို့ပဲသိရမယ့်သစ္စာဖြစ်တယ်ဖယ်ရမှာမဟုတ်ဘူးမျက်မှောက်ပြုရမှာမဟုတ်ဘူးတိုးပွားလာအောင်လုပ်ရမှာမဟုတ်ဘူးသိဖို့ဟာသူ့အတွက်ရည်ကြီးတာသိဖို့ပဲဒုက္ခသစ္စာဆိုတာဓာရီဓာရီလို့ပိုင်ပိုင်နိုင်နိုင်သိနိုင်ရမယ်။အဲ့ဒါလို့သိတာဟာလုပ်ငန်းသဘောကိုသိတာဖြစ်သောကြောင့်ကိစ္စညာလို့ခေါ်တယ်။သမုဒိယသစ္စာဆိုတာဖယ်ရှားရမယ့်သစ္စာမျိုးဖြစ်တယ်။သူဟာမျက်မှောက်ပြုရမှာမဟုတ်ဘူးတွေးပွားအောင်လုပ်ရမှာမဟုတ်ဘူးဖယ်ရှားပြရမယ့်အရာဖြစ်တယ်လို့ကိစ္စလုပ်ငန်းသဘောအားဖြင့်သိတာကိစ္စညာနိရောဓသစ္စာဆိုတာမျက်မှောက်ပြုရမယ်မျက်မှောက်ပြုတယ်ဆိုတာကိုယ်တိုင်တွေ့အောင်ကိုယ်တိုင်သိရှိအောင်လုပ်ရမယ်လို့ဒီလိုဆုံးလို့အဲ့ဒါဟာ
Nirodha desa ga ti bo. Ko rai mya mao piu nai bo. Mega desa asura jaro. Kudana ma ma phi ti yin phi on lo bi ro. Phi bi lo si yin tu bo on lo wa. Ere lu. Dukkha desa ga bain cha ti ya me. Tamuriya desa ga phe ya me. Nirodha desa ga mya mao piu wa me. Mega desa ga tu bo on lo wa me lu. Lungan ta bo. Tisa liya ha. Lungan ta bo chin ma tu. Ehi mature lungan da bogo bancha tira o kesa nyano kor ta logi letwe ni ne le di lobe chi da me di lobe chi ya ma be kesa be phi phi da ba lou pho le da ti bo no ti bo so ra ta khu phe ya ma ga ta khu di lo la ma be le a ro da ga kesa nyan lo kor le ho bi ti sia ri ti bi bi la Payame Hario, Peri Villa. Yemo Buame, Yanguyo, Yemo Bu Bibila. Bwamia Atoame, Yayo. Abisum, Bwamia Ato Bibila. Guago, Mewonto Bide, Kama. E. Tiame, Yari, Jenja Machi, Conti Bidavi. Lopidavi, Lot Solura, Eracatanyame. Pesha Piame. Tamuriya desa go phesha pi twa bi myamaw pyu a me neiban go le myamaw pyu pi twa bi pwa mya si ya me megha desa go le pwa mya chin kaisa pi twa bi lo lou pi twa bi lo ti da kata nyan lo dilo son lo de bo tissa go ti da ga tissa nyan lou ngan tabaw go ti ya da lou a me a lou go ti da ga kaisa nyan lou pi pi lo ti da ga kata nyan Loga luri lubo, no. Tame mwe pien se yame, tame nga ba lo wame, sa nga ba lo wame, tame mse aung che yame. Da lo ngando, da tame nsura ba le tira. Namati. Eri tame ngu ba lo wame le, luri sabo ya dwe pien se yame che pyo wame. Odi lo tira. Daka che pibi sura le tira. Dan lo ngan tabo, peha me pshipshe di dai ji beli. Eri lo, asin taun sin ne, tishi tabo pao dwara. Era go tipri wota, tisa liwa ne pata piro, ti mu tong ya ne, ti ma pibi sung sung pshite. O nao na ku, eri ya tisa dapada pa ma tongu tongu suro, tisa liwa jaro sanne ku pshitare. Era go dwara taan karan lo so. Rotesa ne padella rega, chuen chan bashiro, a kong long dire, tisa sore, bain cha gule dire, loya me kesa gule dire, kokurai lo pivi sura le dire, poyiro de rejaro, ti tongu zalo nema, tisa sura tibu josa ni jaro me. Loya me sura le, pisi, loya me sura ten halo shin ti tobi, taime lo pivi sura jaro. Ma phet de u tan lan ni di phet ni de de bo pi lo ma pi de u bo ya so bya ta kin ko ro mya ja ra ji bya so de pugu ha tissa le ba ko le ti bi da phet de pain cha ti de bdu ma pyo pya da ma ho bae ne ti de lo ya me kaisa ko le ti de lo pi da ko le ti de ae de lo ti da yatha bu tan ñana thatanam lo kho de ae ri ñan ji Di bibi song so, ma phit de dham ya, paya lo ngā wama khan de bu lo pyo ra chit le. Eri nyan dao ma, tisa lewa ma, hori, di priwoda, li piyong tonggu, dwara da gara, a chen ya, sannam yo, tisa lewa go, eri shutong ani, bibi wawa tire nyan ni ha, bibi song di phit do jao, Ngaha loka ma phayapshipi lo chenya na so. Dhasa mele,